ဝမ်းသာဂုဏ်ယူရပါတယ်ဟာတာကားနဲ့ကျွန်တော်တို့ဒီဟိုပါတော့ရုပ်ရုပ်ရှင်အောင်မြင်မှုဆန်ကျင်တစ်ခုကိုရောက်ခဲ့တဲ့အတွက်ကိုပုဆန်းတို့လည်းကျွန်တော်ဂုဏ်ယူမိပါတယ်ပြီးတော့ဒီ player ဟိုအောင်မြင်မှုပွဲလေးမှာဒီကျွန်တော်ရဲ့ဟိုလေးစားရတဲ့တက်ရှိလို့ကျွန်တော်ဟာတာတရုပ်ဆောင်တွေကိုအခုလို့ဟိုအလူလေးတွေလောက်တဲ့အတွက်ချီးမြှင့်တဲ့အတွက်လည်းကျွန်တော်ပို့ပြီးတော့ respect ပါလေးစားပါတယ်ဂုဏ်လည်းဂုဏ်ယူပါတယ်ကိုပုဆန်းတို့ပို့ဖို့ flame ဖွဲ့တာအားလုံးတော်ပေါ့နော်ဟာကျွန်တော်ကဟိုလိုလေးလာတဲ့တင်းစရာမြင်စရာကြားစရာမရှိတဲ့အလျောက်ကျွန်တော်တို့လေးလာရတဲ့ဟာတွေကတော့ဟိုလိုဇက်ကားတွေကြည့်တယ်သူတို့ရဲ့ item နဲ့အမူအရာတွေကိုကျွန်တော်ကြည့်တယ်ကိုယ်ပုံစံလေးလည်းဘယ်လိုဖြစ်မလဲအဓိကပြီးတော့ရှင်ဟို on the scene ပေါ်မှာ writer နဲ့တိုင်ပင်ပြီးတော့အကိုကြီးဒီလိုလေးလုပ်ကြမယ်ကျွန်တော်ကတော့ဒီလိုလုပ်မယ်အဲ့လိုမျိုးပေါ့သူတို့ပေးလာတဲ့ character ပေါ်မူတည်ပြီးကိုကစီးဝင်မျောသွားပြီးတော့မှအဲ့လိုမျိုး plot တွေထွက်လာတဲ့ဟိုရုပ်တွေလုတ်တက်လာတဲ့ထင်ပါတယ်ဗျာနေလို့ရောက်ကောင်းရဲ့လားနေလို့ကောင်းပါတယ်နေရောက်ကောင်းရဲ့လားနေလို့ကောင်းပါလေနေရောကောင်းရလားနေလို့ကောင်းပါလေလုတ်ပြတဲ့ idea ကတော့ပေါ့ပေါ့ပါပါကျွန်တော်တို့ကတကယ်ကိုပေါ့ပါပါတယ်ကျွန်တော်တို့ကခီးပြန်လာတဲ့လမ်းလေးမှာကျွန်တော်ဟိုစဉ်းစားထားတာပေါ့နော်စဉ်းစားပြီးလိုက်ရတယ်ဟာလို့ဒီကောင်းတဲ့သချင်းနေဟိုလိုမေးတဲ့သချင်းနေရှိရနော်လို့အဲ့ဒါဝိုင်းမီတယောက်တစ်ပေါက်စဉ်းစားကြရင်လည်းအဲ့မှာကျွန်တော်ရဲ့ကိုရဲ့ Rio ရဲ့စဉ်းစားကြရင်လည်းဒီသချင်းလေးတွေဖြစ်ပေါ်လာရပေါ့နော်ကျွန်တော်စဉ်းစားထားတာရှိရဲအဲ့ဝိုင်းလေးသချင်းရဲ့ဖြူပြန်သချင်းရဲ့စဉ်းစားထားရင်နောက်သချင်းလေးကထပ်မေးနေတော့ပေါ့ပေါ့လာရင်လည်းအဲ့မှာကိုရဲပါကျွန်တော်နောက်ပလိုက်တယ်တခါအဲ့လိုမျိုးတော့ပြည့်တယ်ပိတ်သက်တွေနဲ့ထပ်တူကြပြီးအားပေးရအားပေးပြီးပျော်ကြရတဲ့ဒီဗီဒီယိုလေးအတွက်ကျွန်တော်အများကြီးတိုင်းပြည်ဝမ်းသာပါတယ်လို့ဟုတ်ဒီဗီဒီယိုလေးရာခြားတာပေါ့နှစ်နဲ့လားနဲ့တောင်ခြီးပြီးခြားလို့ရတယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ကျွန်တော်နောက်ပိုင်းကျတော့ကျွန်တော်အရင်ဒီဘက်ရုပ်ဆောင်ဘက်ကိုရောက်လာတဲ့အချိန်မှာဒီဘက်ဟန်တာဟာတာဖန်တီလေးတွေနဲဝရတယ်ပြီးတော့လေကျွန်တော်က low profile ပဲနေတာများတဲ့အတွက်ကြောင့်အဲ့လိုကိုယ့်ဘက်ကို AC ပဲနေရင်းနဲ့မှာအခုမှအဲ့နေကြမှာ idea လေးရရင်နဲ့ဩကိုငါတင်ကြည့်လိုက်ပါမယ်ဆိုတော့တင်ပြီးရတဲ့တင်တဲ့အချိန်အလျောက်ကိုလုံးဝ like နဲ့ share နဲ့တက်လာကြမှာဟာလို့ဒါကတော့တေးကြပြီပောက်ပြီလို့ဒီဟာကြီးကလို့ပြိတ္တတွေတကယ်လည်း share ကြရတဲ့အချိန်မှာတော်တော်လေးကိုသူတို့ share တာကြီးကြည့်ပြီးကိုယ်တော်ဝမ်းသာပါတယ်အဲ့လိုမျိုးနေမကောင်းပါဘူးနေကောင်းပါတယ်နဲ့ပြန်နေ share ကြရတယ်ပြီးတော့တရက်ကွက်လို့ comment တွေမှာလည်းတွေ့ရဒီအတန်မဲကြားနေရတယ်ဒီနေ့တနေ့လုံးနဲ့အဲ့လိုမျိုးကြီးကြတော့ဝမ်းသာပါတယ်နောက်လည်းကျွန်တော်အလင်းတင်ဝါတယ်လို့ကျွန်တော်ဟိုဒီလိုမျိုးဟာသာဟာလေးတွေကိုကျွန်တော်အထာလေးနဲ့ပေါ့အခုကျွန်တော်ဂျူကြီးဆိုတဲ့အထာလေးဂျူကြီးပုံစံတစ်ခုလေးနဲ့ကျွန်တော်ကတော့တင်ပြသွားမှာပါအမြဲတမ်းရတော့ကျွန်တော်မတင်ပြဘူးခင်ဗျာဘာဖြစ်လဲဆိုတော့ကျွန်တော်ဒီဘက်မှာကားရိုက်တွေရလဲရှိရတော့ကားရိုက်ဘက်မှာအာယုံဆိုင်ဒီဘက်မှာရော့သွားမှာလဲဆိုတဲ့အဲ့အဲ့ဒါကြောင့်လင်းတင်လို့လာမှာပါခင်ဗျာဟုတ်ကဲ့အများလာရပုံမှာကောင်းပါတယ်မတူတဲ့ရတာကြီးကြည့်ရတာပေါ့ဗျာဟာသူတို့ဆိုဒီလိုလုပ်တယ်ဟာသူတို့ဖွဲ့ဒီအထာဟာသူတို့ကဒီအထာမတူတဲ့ရတာတွေအားလုံးကလူတွေပြောဖို့လုပ်နေကြတာပဲကျွန်တော်လဲကျွန်တော်ပုံစံနဲ့ကျွန်တော်ပြောလုံးနေရတဲ့အတွက်အားလုံးအဲ့ဟာသားလုံးနေတဲ့လူတွေအကုန်လုံးကိုကျွန်တော်လေးစားပါတယ်အမြဲတမ်းလဲပြောပြပါတယ် respect ပါအကုန်လုံး